သတိထားပြီးကြည့်လိုက်ပါဝုန်းဝုန်းနဲ့တကောင်ကိုလူသားတွေတောင်းတဆင်ထားတဲ့လောင်ရင်ထဲမှာဖမ်းမိနေတာကိုတွေ့ရပါလိမ့်မယ်အဲ့ဒီချိန်မှာပဲရန်လိုနေတဲ့ဝုန်းဝုန်းနဲ့ကလည်းလူမြောက်နိုင်မှုအတွက်လောင်ရင်ကိုထွက်နှက်နေခဲ့ပါတယ်ဒါပေမဲ့သူ့ရဲ့ကုကေရမဲ့နေတဲ့ကျန်းတဲ့မှုကတော့လူအုပ်ကြီးအတွက်တော့ဓမ္မရိုက်စရာတစ်ခုသာဖြစ်နေခဲ့ပါတယ်ဝုန်းဝုန်းကြီးလောင်ရင်နဲ့ဘလို့ပြိမိသွားတယ်ဆိုတာပြိဿတွေသိပါသလားအဖြစ်ပြက်ကတော့အစားရှာနေတဲ့ဝုန်းဝုန်းနဲ့ဟာရွာသားတွေတောင်းတဆင်ထားတဲ့ငစားစီကဆွဲဆောင်ခံရပြီးအစားစာနှဲ့ရပြီးနောက်မှာတော့အချိန်တော်ကြာတဲ့အထိမထွက်ခွာသွားနိုင်ဖြစ်နေခဲ့ရပါတယ်ဝုန်းဝုန်းနဲ့ဟာအနာဂတ်လူတွေကိုမြင်ခဲ့ပြီးသားဖြစ်ပေမဲ့ကိုကိုတမာရဲလို့ထင်းနေတာကြောင့်ထိုးလူတွေကိုမျက်လုံးနဲ့တောင်ထိမထားခဲ့ပါဘူး။ရွာသားတွေကဒီဝုန်းဝုန်းနဲ့ကြီးဘယ်နှကနေရောက်လာတယ်ဆိုတာကိုမသိကြပေမဲ့ဝုန်းဝုန်းနဲ့ကတော့သူတို့မွေးမြူထားတဲ့တိရစ္ဆာန်တွေကိုခွင့်စားတော့နေတာကြောင့်အချိန်တော်ကြာတဲ့အထိစိတ်ဆင်းရဲနေခဲ့ကြရပါတယ်။ဒါကြောင့်ပဲမျက်စိချေကတန်လောင်ဝင်ကြီးကိုဝုန်းဝုန်းနဲ့အတွက်အထူးပြုလုပ်ခဲ့ကြတာဖြစ်ပါတယ်။အခုချိန်မှာတော့ဝုန်းဝုန်းနဲ့ကြီးရဲ့ညံကောင်းမှုကိုတွေ့မြင်ရပါလိမ့်မယ်။သူဟာတန်လောင်ဝင်ဘေးမှာရပ်နေလိုက်ပြီးလက်တွေနဲ့အစာကိုအပြင်ဘက်ကနေဆွဲယူနေခဲ့ပါတယ်။ဒါပေမဲ့လည်းတန်တိုင်းတွေခံနေတာကြောင့်အသားစားတစ်စားတောင်ဆွဲထုတ်လို့မရခဲ့ပါဘူး။ခဏကြာမှတော့ဝုန်းဝုန်းနဲ့ဟာစားတင်စိတ်ကိုမတားဆီးနိုင်တော့ပဲဝင်ပေါက်ကနေတဆင်ထောင်ချောင်ထဲကိုဝင်သွားလိုက်ပါတော့တယ်။ဒါပေမဲ့သူဟာသင်္ကာမကင်းဖြစ်နေတဲ့စိုးရိမ်စေရှိနေတာကြောင့်လောင်ဝင်ထဲမှာကြာကြာမနေဘဲအသားစားတစ်စားကိုအမြန်ဆွဲယူကအပြင်ကိုအမြန်ထွက်ခဲ့လိုက်ပါတယ်။စာရဲ့မွေးရင်းနဲ့ကြောင့်ဝဝနဲ့ဟာဒုတိယအကြိမ်လောင်ရင်ထဲကိုတန်းတန်းမတ်မတ်ဝင်ကသူ့ရဲ့ခွန်အားတွေကိုအစာပြုတ်ဖို့သာအတုံးချလိုက်လိုက်ပါတော့တယ်။စက္ကန့်ပိုင်းလေးအတွင်းမှာပဲလောင်ရင်တကားဟာမြေပြင်ပေါ်ကိုပြုတ်ကျကရုတ်တရက်ပိတ်သွားခဲ့ပါတယ်။ထိုကမှသာအစာနဲ့ဆွဲဆောင်ခံရတဲ့ဝဝနဲ့ဟာထောင်ချောင်မှတိသွားပါတော့တယ်။လူသားတွေစင်သားရဲ့ထောင်ချောင်ထဲကိုဝင်ရောက်သွားပြီးထိတ်လန့်သွားတဲ့ဝဝနဲ့ကြီးဟာထောင်ချောင်ရဲ့အားနည်းချက်ကိုသာချပွေနေခဲ့ပါတယ်။အဲဒီနောက်မှာတော့အနီးနားမှာပုန်းနေကြတဲ့ရွာသားတွေဟာအတူတူကထွက်လာခဲ့ကြပြီးဂုလိုပဲဖုန်းကိုစီထုတ်ကရိုက်ကုနေခဲ့ကြတာဖြစ်ပါတယ်။ဝဝနဲ့ကတော့ဒေါသထွက်နေခဲ့ပြီးဖြစ်တာကြောင့်လောင်ရင်ကိုတင်းတင်းကြပ်ကြပ်ဆုပ်ကိုင်ကတစားစီဖျက်ဆီးဖို့လုပ်ပါတော့တယ်။ဝဝနဲ့ကြီးဟာသူ့ရှိကလူသားတွေရဲ့လက်ွက်အကြောင်းမစိမ်းသာခဲ့မိတာကြောင့်အခုချိန်မှာတော့အစားတလုံးအတွက်နဲ့ကိုယ့်အသက်ကိုအနေကျအောင်ပြုလုပ်ခဲ့မိပြီဖြစ်ပါတယ်။ကံကောင်းဆောင်နေပဲနောက်ဆုံးမှာတော့ရွာသားတွေကဝဝနဲ့ကိုတင်းကြပ်စာပေးဝန်သားဖြစ်ပြီးအနေမပေးလိုက်ကြပါဘူး။